ာနဲ့လို့ဧရဗန်တရဆုအတူတူပေါင်းဖက်ရပါလိမ့်မယ်အရှင်ဘုရားလို့ဆုတောင်းတာမူရာရောဘာဆုတောင်းမူရာချစ်တဲ့မောင်နဲ့ဤသည်ဖြစ်စေဝေးသည်ဖြစ်စေမောင်စိတ်ချမ်းသာအောင်ဖြစ်စေပေးနိုင်တဲ့သူဖြစ်ရပါလို့ဤလို့ဆုတောင်းတာမူဒုတိယလို့ဖြစ်ရတဲ့အတော်ဝမ်းမနေပါဘူးကိုကိုရဲ့အချစ်ကိုအရင်ဆုံးမရတာတော့မူစိတ်နာကျင်တယ်မောင်ရဲ့လက်ဆောင်ကမူရာတော်တော်အနန္တကွင်းဆိုရင်တော့ခွင့်ရတမ်းမှုထားပြပါပါ။ငူကတော့ဘသူတွေပါပဲပြောငူကိုကိုရအောင်ရှင်မယ်။ချင်းနေစစ်မှာမတရားတာမရှိဘူးလေကိုကိုရဲ့။ဟုတ်တယ်တကူကတကယ်မားတာတကူကတော့ဟိုတမင်မားပြီးတော့ comment လောက်တာပါအောင်စိပိုင်စိဆိုတဲ့ကားတွေကငါဓာတ်ထဲမှာလက်ရှိတယ်ဆိုတာတမင်ဟာသားလောက်တာပါကိုတကူကတော့တကယ်မားတာတကယ်မားတဲ့ဟာကြီးကလေအဲတုန်းကရိုက်တာလေးလဲ edit တာတင်းတင်းချာချာရိုက်တာပဲလွှဲချမှာပဲကိုင်းစိုးပေါ့ edit တွေတလောက်တင်ချာကြည့်တာ तू မတွေ့ဘူးလားမသိဘူးကိုတို့လည်းအဲတုန်းကတည်တယ်အဲကလေးကဖြန့်ပြီးကလေးကတည်တယ်ဒါအဲတုန်းကတော့ Facebook ကတလောက်ခက်လို့စားသေးဘူးခက်စားတော့အကြော့ပြန်ပြန်ပြီးတော့ true ခံရတာပေါ့မစိုးပါဘူးတကယ်မားတာပေါ့ไอ้ตัวนูมูเนี่ยပြောလိုက်တော့မားသွားတာရှူတင်တစ်ခုလုံးနဲ့တတိပဋ္ဌာမိလိုက်ကြအောင်ကားထွက်တော့မဟာကိုင်းစိုးဆိုတော့ဟုတ်တယ်တဲ့ကိုင်းရပြန်ပြီးွားပြီးကူပြီးပါပြန်မမီတော့ဘူးတဲ့ဆိုပြီးတော့အင်းချင်းချင်းဆိုတော့စိတ်ဆိုးလို့လည်းမရဘူးလေအဲ့သဘောပါပဲနောက်တစ်ခုကတော့ဟိုတမင်ကော့ကော့မစ်လုပ်တဲ့ကားပါအေးတပြေးချင်းနဲ့တော့လည်းယူသွားတာပါပဲလေအော်ခစ်ကာလာတစ်ခုကဖြတ်တန်းတဲ့ခစ်ကာလာပေါ်မူတည်ပြီးတော့အဲ့ဒီကာလာအလိုက်ဖြတ်တန်းရင်ဆိုင်ကြုံတွေ့ကြရတာပါပဲဒီတဲ့ရှိရောက်လာရင်နောက်တစ်မျိုးတုံလာကြအောင်ပါပဲဆောင်းလဲလို့မပါဘူးဘယ်လိုပဲဖြတ်တန်းကြအောင်ပါပေါ့မဆိုးပါဘူးတကယ်မားတာဟုတ်တယ်အဲစကြနောက်ကြပြောင်းကြတော့အာကြုံ့ဖို့တော့ကောင်းပါသေးတယ်မားတာတကယ်မားခဲ့တာလေ